မိကိုအရင်ဦးဆုံးကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်မြင်သာမြင်တတ်ရင်ကြားသာကြားတတ်ရင်ခံသာခံယူတတ်ရင်အိမ်ပေါ်မှာလားအပြင်မှာလားအိမ်ပေါ်မှာပါပဲပြိဿရေအမေနဲ့အဖေသက်ရှိထင်ရှားရှိသေးတယ်ဆိုရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဟာအိမ်ပေါ်မှာပဲရှိပါတယ်အမေမရှိတော့ဘူးအဖေဆိုရင်လည်းအဖေအိမ်ပေါ်မှာရှိနေအဲ့ဒီပုဂ္ဂိုလ်ကြီးပါပဲအမေရှိသေးတယ်အဖေမရှိတော့ဘူးဆိုရင်လည်းအဲ့ဒီအမေဟာဖယားပြောတဲ့ပုဂ္ဂိုလ်ပါပဲနှစ်ယောက်လုံးမရှိရင်တော့ပြိဿရေဓာတ်ပုံရှိရင်လည်းပဲအဲ့ဒီပုဂ္ဂိုလ်နှစ်ယောက်ကကိုယ့်ရဲ့အရင်ဆုံးပြုခဲ့တဲ့ကျေးဇူးရှင်တွေပါပဲမမြင်တတ်မကြားတတ်ရင်နီးနီးလေးနဲ့ကြောခိုင်းနေသလိုပဲဝေးမနေဘူးလားခုလက်ခံပြီလားဒါဆိုရင်ဘုန်းကြီးတို့ကိုအဲ့ဒီအမေတို့အဖေတို့ကဘယ်အချိန်ဘယ်ကာလဘယ်အရွယ်တွေကကျေးဇူးပြုခဲ့တာလဲဘယ်ချိန်နဲ့ရလဲစဉ်းစားကြည့်နော်ပြိဿရဲ့အမေတယောက်အဖေတယောက်သားလေးသမီးလေးလိုချင်လိုက်တာဆိုတဲ့မိဘအတိုင်းမှာမရှိဘူးလားပြိဿရေများကြီးမမွေးနိုင်လို့အများကြီးမယူတာပဲရှိရင်ရှိမယ်မိဘဘဝကိုမလိုချင်တဲ့မိဘသည်တရားမှာ100ခိုင်နှုံးအောင်ပြိဿရေမရှိတော့ပါဘူးတော်တော်များများ69.69လောက်ကတော့မွေးလာမဲ့သားသမီးကိုမျှော်လင့်ကြမှာပဲများတယ်မို့လားမလေးဘုန်းကြီးတို့တခါတည်းသိရတာပဲဘုံဘုရားလျှောက်စရာလေးရှိတော့ပါဖေရလျှောက်စရာလေးရှိလို့ပါဖေရဆိုကောလေဒီမယားနှစ်ယောက်လာတာဆိုပြဿနာမရှိဘူးလေဒါတက္ကမနဲ့တက္ကဆိုဘာများလျှောက်လဲခဏလေးပါဖေရတကားလေးထပ်ပြီးမဒုက္ခပဲငါပြန်ဘာလျှောက်မလို့ဘုံဘုရားတပည့်တော်လေးအသက်လေးနည်းနည်းရလာပြီဒါပေမဲ့အသက်အရွယ်ရကျန်းမာရေးရတော့ဖေရဖြစ်နိုင်နေတယ်ဒီလိုစင်ကာပူမလေးရှားယူရီးယားလည်းရောက်ပြီဗျာဓာတ်ဆရာနတ်ဆရာလည်းကုန်ပြီအဲ့ဒါနည်းနည်းတော့တပည့်တော်လျှောက်ချင်တော့တည်နေပြီဘာများလျှောက်ချင်တာလဲတပည့်တော်ဗျာသားသမီးယတနာလေးလိုချင်တာအဲ့ဒါဘုံဘုံဘယ်လိုများစောင့်ရှောက်ပေးနိုင်မလဲအမလေးဟုတ်လားဘုံဘုံပြောတယ်ဩမင်းတို့ဆန္ဒကိုငါသိပါတယ်ကွာသို့တော်လည်းပဲငါကဓာတ်ဘုန်းကြီးနတ်ဘုန်းကြီးလည်းမဟုတ်ဘူးအုံဖွားဆရာတော်လည်းမဟုတ်တော့ငါကတော့လို့ကုသိုလ်တစ်ခုကိုပြုတယ်အဲ့ဒီကုသိုလ်အနည်းဆုံးထားပြီးသစ္စာဆိုတယ်အဲ့ဒီသစ္စာစကားနဲ့ပဲငါကတော့ဒီလိုမျိုးလှုပ်ပေးတယ်နံပါတ်1ကတော့ဘာလို့အောင်မလဲဆိုရင်ဘဝတန်ត្រာအဆက်ဆက်ကနေမင်းတို့သူတစ်ပါးကိုသာသမီမရအောင်လွန်ကျူးခဲ့တဲ့အကုသိုလ်ကျွေးတွေဟိုကျွေးတွေရှိခဲ့ရင်တော့အဲ့ဒီဟိုကျွေးရှင်တွေကိုကြောပါတယ်ဟောဒီမှာဘုရားကိုလည်းလျှောက်ပါတယ်တန်ဃာကိုလည်းအတိပေးလျှောက်ပြီးတော့ကြောတောင်းပန်ပါတယ်ဟိုကျွေးတွေကလည်းလွတ်ပြီးပါကျွန်တော်တို့ကျမတို့ကိုဗုဒ္ဓဘာသာဝင်သားယရဏသမီးယရဏလေးမြန်လေးရခွင့်ပြီးပါလို့မင်းတို့ကြောလိုက်တောင်းပန်လိုက်ပြီးရင်ဘုရားပန်လေးဒီကျမ်းကပြီးရင်အဲ့ဒီကုသိုလ်သစ္စာဆိုကွာအဲ့လိုလေးခိုင်းလိုက်တော့ပြိဿရေဆိုတော့မဆိုဘူးသူတို့ကံပဲကိုကလည်းပဲဒီသစ္စာနဲ့ဘုရားပဲအာယုံပြုတာဆိုတော့ရသွားတယ်3-4ယောက်အဲ့တည်းရလေနေတိုင်းမဟုတ်တဲ့တည်းရနာမည်ကြီးနေတယောက်ပြီးတယောက်လာပြန်ပြီရတော့ပြိဿရေလာပြီဆိုရသိတယ်ကဲမထူးငါဟာငါစမိတာတော့ငါဇလန်ဆုံးအောင်ကယုံရှိတာပဲလုံးလို့ပြီပြောချင်တာကတကယ်များမိဘနှစ်ပါးကလေးလိုချင်တာပြီဆိုရင်အဲ့ဒီမိဘနှစ်ပါးရဲ့ဘဝမှာဒါကြီးကိုကခံစားစရာကြီးတစ်ခုဖြစ်မနေဘူးလားပြောချင်တာကလောကကြီးမှာရှိနေတဲ့အမေအဖေလောင်းအားလုံးသည်ယရနာလို့ခေါ်တဲ့ဟောဒီသားသမီးကိုလိုချင်ကြတာများပါလေမလိုချင်တဲ့လူအလွန်မနေဘူးလားအဲ့တော့ကြည်ကိုယ်ကလည်းမျောလင့်နေတဲ့ချိန်ရင်သွေးလေးဟောဒီမိမိရဲ့ဝမ်းကြတိုင်းမှာရောက်လာပြီဆိုတဲ့အခါခမရတို့တော့ပိုသိတာပေါ့ကျုပ်ကတော့စာဖတ်ပြီးပြောရတာကဲအမေမိခင်လောင်းတယောက်ဟာပြိဿရဲ့ကိုယ်ရလာတဲ့လက္ခဏာရှိပြီဆိုရင်သေချာဖို့ရအတွက်ဆင်အောင်စီမသွားဘူးလားသွားပြီဆိုတဲ့ပြိဿဒီကိစ္စနဲ့သွားပြီဆိုတဲ့လင်မယားတယောက်လုံးသွားမယ်ထင်တာတယောက်တည်းသွားမယ်ထင်တာထောက်ခံတယ်ဒါသူတို့သိတယ်အဲ့ဒါပြိဿ2ယောက်သွားမယ်ဆိုကြပါစို့ဗျာချစ်တို့ကိုချင်းစာကြီးဘုန်းကြီးကခံစားကြည့်တာနော်အဖေကလည်းပါသွားမယ်အမေကလည်းသွားမယ်အဖေကလည်းအမျိုးသမီးဆရာအောင်နဲ့မိမကိုစစ်စစ်တာဆိုအထဲလည်းမဝင်ရဲအပြင်လည်းမထိုင်နိုင်တခါလည်းကလကကြားလေးတဲ့ခေါင်းလေးထွက်ပြီးတော့ဆရာမဘာပြောမလဲမှန်ကြည့်စမ်းတို့အဖေတွေအမေတွေရဲ့အမူအရာဟိုဆရာမစမ်းတယ်လည်းပြီးရဟဲ့နင်ကိုရနေပြီလို့များပြောလိုက်ရင်အဲ့ဒီစကားကြားလိုက်တဲ့အမေမျက်နှာပို့ပြီးတော့လမ်းသွားမလားနွမ်းသွားမလားအမလေးပရိသတ်ရဲ့ဆရာမလက်ဒီကိုင်းတယ်လို့ဟိုဘဆရာမရဲ့တီချာလာလုတ်ပေါင်းတီချာဆွမ်းတော့ပေါင်းဟုတ်လားမှန်ကြည့်စမ်းတို့အမေတွေမျက်နှာအဲ့တော့ဆရာမဟဲ့တီးကြပါတယ်ဟဲ့ဒါငါပိုင်တဲ့ပညာပါငါတီးကြပါတယ်ဟဲ့လည်းပြောရောပရိသတ်ရဲ့
တေချာပြီလို့သာယုံကြည်သွားလိုက်တာနဲ့အဲ့ဒီအမေရဲ့မျက်နှာဒီဆရာမကိုဆက်ကြည့်မလားကလကာကြားရခေါင်းထွက်တဲ့အဖေကိုကြည့်မလားဆိုးထောက်ကန်တယ်ဘာဖြစ်လို့ကြည်ရလဲပြောကြည့်ပြီးငြိမ်ငြိမ်နေလားငြိမ်ငြိမ်နေလားဒကာကြီးပြောမှာအမနိဗ္ဗာန်ဆိုဘာကူမှငြိမ်တယ်ကြည့်ပြီးငြိမ်ငြိမ်နေလားကြည်ပြီးလိုက်တာနဲ့ပြိဿအမေလို့တဲ့သူရဲ့မျက်နှာကြီးကျုံပန်းကြည့်တာလေကိုရောက်ပြီတဲ့မလေးပါစကြီးပလုတ်ပလုံးနဲ့လက်မကြီးထောင်ပြီးပြောလိုက်မဲ့ပုံစံဟိုကအဖေကလည်းဗါလေကိုရောက်ပါပြီဆိုတဲ့နဲ့ပြိဿသိလိုက်တာနဲ့အဲ့ဒီအဖေဒကာကြီးတွေခင်ဗျားတို့မလိန်နဲ့ငြိမ်ငြိမ်နေလို့ရလားတခါတည်းကလကာကြားတဲ့နဲ့လူမသိဘူးဟောကလေးဖိပြီးတော့မယ်ဟုတ်လားဒကာကြီးအဲ့လိုပဲမဟုတ်လားဟုတ်ကောင်းကြီးနေတော့ပြောချင်တာကြီးစားအဲ့ဒီအချိန်တွေကဘုန်းကြီးတို့အမေနဲ့အဖေဘာမှမသိသေးဘူးပြိဿရေဆရာဝန်ကကိုယ်ရပြီဆိုတဲ့စကားလုံးလေးကိုကြည့်ပြီးတော့မမြင်ရသေးတဲ့ဒီရင်သွေးအတွက်အစောကြီးတွေကအမေရဲ့ပြေဝတဲ့မေတ္တာတွေအဖေရဲ့ကြီးမားတဲ့မေတ္တာတွေနဲ့စတင်ပြီးတော့ကျေးဇူးတွေမပြုခဲ့ဘူးလားပြုခဲ့တာပေါ့အမေတို့အဖေတို့ရဲ့ဒုတဲ့ကြီးမားတဲ့ဖော်မပြနိုင်တဲ့အဲ့ဒီမေတ္တာတွေဒါမရှိဒီကွန်ယူခြင်းနဲ့ရတယ်မယူခြင်းနဲ့မရဘူးလားရတယ်ဒီတော့ပြိဿကြီးအဲ့ဒီအချိန်တွေကတော့ဖြူစင်နဲ့ကြီးမားတဲ့မေတ္တာတရားတွေမထားခင်ရင်ဘုန်းကြီးတို့လူဘဝရောက်ပါမှာကြည့်နော်အဲ့ဒီအချိန်ကာလသည်ကလလရေကြီးတီးပြီးစရက်ပိုင်းလပိုင်းဆိုရင်ပြိဿကြီးဒီကလလရေကြီးလေးဟာအသွေးပြစ်ပြစ်လေးအဆင့်ပဲရှိအောင်မယ်အသားတုံးလေးတောင်ဖြစ်ပြီလားဟာခြေလက်အင်္ဂါဆိုတာဝီပရိသတ်ကလလရေကြီးလေးတစ်စိမ့်ပြီးတစ်နဲ့အသွေးလေးကနေမှအသားတုံးလေးကနေတစ်ဖြည်းတစ်ဖြည်းနဲ့ကြီးရင်လာတဲ့ကွန်အောင်မှာအသွေးလေးပြစ်ခါစားရက်သားလသားတောင်မရှိသေးတဲ့ကာလလေးတွေကဖြူမန်းမင်းမမသိဘူးအယောက်ျားလေးလားမိန်းကလေးလားမသိဘူးခြေလက်အင်္ဂါစုံမစုံမသိဘူးအဲ့ဒီအချိန်တွေကဘုန်းကြီးတို့ပေါ်မှာတကယ်ကြီးမားတဲ့ဖြူစင်တဲ့မေတ္တာတရားများနဲ့ဘယ်သူမှမပေးနိုင်တဲ့အရာတွေကိုမပေးခဲ့ဘူးပေးခဲ့တယ်ဒီတော့ကျန်တာတွေလောကကြီးထဲမှာမိဘနဲ့အစဉ်ပြေတာတွေမပြေတာတွေမစင်စားနဲ့အဲ့ဒီအချိန်တွေကသာဘုံဘုံပြောသလိုဒီကွန်ကိုဟာမလို့သေးဘူးကွာဘဝထဲမှာစောတဲ့လှုပ်ရှားတွေကအများကြီးကျန်နေတယ်ဖြတ်ချဆိုရင်မရဘူးလားသို့တော်ပြိဿရေမျောလင်းနေတဲ့အဖေတို့အမေတို့ကယူရစွာနဲ့ပဲမွေးပေးလာလိုက်တာဘုန်းကြီးတို့ဘဝလောကကြီးအလဲလူဘဝမရောက်လာပြောချင်တာကြားထဲမှာအများကြီးကြံသေးတယ်ကိုယ်ဆောင်တဲ့ကာလတွေအမေတွေဘလောက်အထိအသက်ကိုတခါတည်းဖတ်နဲ့ထုတ်ထားလဲဆိုတာဒကမာကြီးတွေကိုယ်တိုင်သိနေတော့ဒါဘုန်းကြီးကလည်းပြောစရာလိုသေးလားမလို့တော့ပြောချင်တာကအမေတို့အဖေတို့စီကနေကြီးမားတဲ့မေတ္တာတရားများနဲ့ပြုခဲ့တဲ့ခြေစွတရားသည်ကလလရေကြီးသွေးပစ်ကလေးအချိန်ကလေးကဘုန်းကြီးတို့ရခဲ့တာဒါကြောင့်ဒီတဲ့စောတဲ့ခြေစွပြုတဲ့ပုဂ္ဂိုလ်လောကမှာရှာလို့ရမလားမရဘူးဒါကြောင့်ပရိသတ်ရေဟောဒီလောကကြီးအလဲမှာအမေနဲ့အဖေကအမေကမွေးလို့အဖေကကျွေးတယ်နှုတ်ကြိုလေးတိုက်ရွေယူရမှုတွေပြီးပြီးတော့မှလူလားမြောက်လောက်လာတဲ့အချိန်တပြေးတပြေးနဲ့မှကျောင်းဤအရွယ်စမှအပြင်ကလူတွေနဲ့ထိတွေ့ပြီးတော့ဆရာဆိုတာပေါ်လာတယ်ဘုရားတရားသံဃာယရဏမြတ်သုံးပါးဆိုတာသိလာတယ်ဟုတ်တယ်မဟုတ်လားဘုရားတရားသံဃာယရဏမြတ်သုံးပါးနဲ့ဆရာသမားနဲ့ဆိုတာကတကယ်ကြီးကျယ်မြင့်မြတ်တာမှန်တယ်သို့တော့အမေအဖေကအရင်တွေ့တာလားဒီယရဏမြတ်သုံးပါးနဲ့ဆရာကအရင်တွေ့တာလားဒါပဲပေါ့ဒီတော့လောကကြီးအလင်းမှာတဆင်ပြီးတဆင်ပြောင်းလဲလာတဲ့ကိုယ်ဘဝရဲ့ဖြစ်စဉ်ကိုအမေဝမ်းကြတိုက်ကလလရေကြီးတီစားကနေစပြီးတော့ဖြတ်တန်းလာတာလေးတွေးရင်ဗျာဘလောက်စွာလို့ဘလောက်တော်တို့တွေတော်များများသားသမီးတွေဘွဲမရမချင်းတော့အမေရဲ့အရေးအဖေရဲ့အရေးအောက်မှာပဲဘဝကိုမကြိုးစားခဲ့ရအောင်တချို့ကတော့ပြောတာပေါ့အရှင်ဘုရားရဲ့အဲ့လိုအဖေမေမုန်းတာတွေရှိသေးတယ်နော်တော်ရန်လျှောက်ဟောမနေနဲ့ဘာမှလည်းမသိပဲနဲ့ဟုတ်လားပြောချင်တာကပြိဿရှိနိုင်ပါတယ်သို့တော်ပြိဿကြည့်လောကကြီးမှာ69ရာခိုင်နှုန်းလောက်သောမိဘများသည်အဲ့ဒီလိုသာသမီပေါ်မှာကြီးမားတဲ့မေတ္တာတွေနဲ့ရှိခဲ့လားမရှိခဲ့လား1% လောက်ရှိတဲ့မိဘနှမတွေပါပါတယ်သို့တော်ပြိဿရေ69ရာခိုင်နှုန်းကဒီလိုမဟုတ်ဘူးဆိုရင်အဲ့ 1% ဖြစ်တဲ့နည်းနည်းလေးတော့မိဘကြားထဲမှာကိုမိဘဖြစ်လာပြီဆိုတဲ့ကကိုယ့်ရဲ့တန်ត្រာတစ်လျှောက်လုံးပြုခဲ့တဲ့အကုသိုလ်ကံတွေဟာ
မိဘနဲ့ပတ်သက်လို့ဘလောက်တောင်ကြီးမားခဲ့တယ်ဆိုတာကိုနောင်တနဲ့ခံယူပြီးရင်နောင်ဘဝတန်တရာနိဗ္ဗာန်မရမချင်းဖြစ်ရမယ့်ဘဝတိုင်းမှာဒီလိုမျိုးမဖြစ်ဖို့ဒီဘဝမှာကြိုးစားရင်မရဘူးလားရတယ်ဒါလည်းအဖေအမေဖြစ်လာကိုယ့်ရဲ့ကံကိုယ်ကံမင်းနော်69ကဒီလိုမဟုတ်ဘူးဒီ100ရာနှုန်းလေးထဲမှာကိုပါတယ်ဆိုတဲ့ကကိုယ်ကံပဲလို့ခံယူလိုက်ရင်မိဘပေါ်မှာအကောင်းမြင်ဝါဒမပေါ်နိုင်ဘူးလားပေါ်နိုင်တယ်ဒါကြောင့်အလုံးသောတို့ဓမ္မဆွေတော်မျိုးတော်တွေလောကကြီးမှာမြင်ရခဲ့ကြားရခဲ့တွေ့ရခဲ့တဲ့ပုဂ္ဂိုလ်ဆိုတာကိုယ့်ကိုအရင်ဦးဆုံးကျေးဇူးပြုတဲ့ပုဂ္ဂိုလ်လို့မြတ်စွာဘုရားဟောတော်မူလိုက်တဲ့အတွက်ကြောင့်လောကကြီးအလယ်မှာတွေ့ရတဲ့ဆရာသမားတွေလုပ်ငန်းရှင်တွေရာတို့ဂုဏ်သိကြီးတဲ့ပုဂ္ဂိုလ်တွေအသက်သခင်ယေရှုရှင်တွေဆရာတော်ဘုရားတွေလို့ခံယူရလဲပဲသူတော်ကောင်းရဲ့အလုတ်ဟုတ်လဲဟုတ်ပါတယ်သို့တော့တကယ်စားပြီးတော့တွေ့ခဲ့တာကဘယ်သူနဲ့ဘယ်သူမိဘနှစ်ပါးပါပဲဒီတက်အရင်ဦးဆုံးကြတဲ့ပုဂ္ဂိုလ်ရှိသေးလားဒါကြောင့်ဘုန်းကြီးတို့ကျေးဇူးရှင်တပည့်ကံဆိုဘုရားကြီးဆိုတာဘုန်းကြီးတို့ရဲ့စာပေနေမှာစာပေတက်ကြွနာရောအကျင့်သီလရောအလွန်ထင်ရှားပါတယ်ဆိုဘုရားကြီးကအဲ့ဒီဒေသနာနဲ့အညီဂါထာလေးတစ်ပုဒ်ဆက်ထားတာရှိတယ်သာရဟောနှလုံးပြောင်းပြောင်းသူတော်ကောင်းတို့မာတာစာမြင့်မောတောင်ဥမကကျူးသည်မွေသမီးခင်ကျေးဇူးရှင်ကို၎င်းဗိဒါစာမြင့်မောတောင်ဥမကကျူးသည်ကျွေးတဖခင်ကျေးဇူးရှင်ကို၎င်းယရနာနိသဖရာတရားသံဃာယရနာမြတ်သုံးပါးတို့ကို၎င်းကရုဇာတလုံးတဘာဒဆုံးမပဲ့ပြင်းသွန်သင်ပြီးတဲ့ကျေးဇူးရှင်ဆရာမြတ်တို့ကို၎င်းနဗမိစီတပါမိမိရဲ့အပေါ်မှာကျေးဇူးကုန်လေးအလွန်များတဲ့အတွက်ကြောင့်ဘေသောခါမှမမေ့သင့်မမေ့အပ်ပါပေသူတော်ကောင်းတို့တဲ့ပထမဦးဆုံးတွေ့ခဲ့တဲ့မိဘနှစ်ပါးဆိုတဲ့ကျေးဇူးရှင်မိဘနှစ်ပါးမွေးလို့လူလာမြောက်လာတဲ့အချိန်တွေ့ရတဲ့ဆရာသမားနဲ့တကွဖရာတရားသံဃာယရနာမြတ်သုံးပါးကျေးဇူးကုန်တွေဘလောက်တောင်များလဲဆိုရင်ကွာအနန္တောအနန္တဘယ်လိုမှရှည်တွက်လို့မရအောင်များတဲ့အတွက်ကြောင့်အနန္တောအနန္တ၅ပါးလို့ခေါ်တဲ့ဟောဒီဘုရားတရားသံဃာယရနာမြတ်သုံးပါးနဲ့မိဘနှစ်ပါးဆရာသမားဆိုတဲ့ပုဂ္ဂိုလ်ကြီး၅မျိုးကိုတော့မင်းတို့ဘယ်သောအခါမှမမေ့သင့်မမေ့အပ်ပါဘူးဘယ်အခြေအနေပဲရောက်နေနေဘယ်အဆင့်တန်းပဲဖြစ်နေနေဘယ်နိုင်ငံမှာပဲနေနေဘလောက်ဝေးမှာပဲရောက်နေနေပြိဿရဲ့မေ့အပ်သလားမမေ့အပ်ဘူးဆိုတဲ့အတိုင်းမမေ့လိုက်တာနဲ့တို့တရားနာပြိဿဟောကိုယ့်အတွက်ကောင်းကျိုးတွေလာမလားဆိုးကျိုးလာမလားမမေ့ုံနဲ့ရောပြီးမလားဒေသထိုယရနာမြတ်သုံးပါးမိဘဆရာသမားတို့ဤဂုဏ်ကျေးဇူးကိုပိသောပကာရာယမိမိပေါ်မှာတင်ရှိနေတဲ့ကျေးဇူးဂုဏ်တွေကိုအတုတ်တဖန်ပြန်လဲပေးဆက်ဖို့ရန်ဒုံမေသင်သူတော်ကောင်းအပေါင်းတို့သည်ပူဇဏံပစ္စည်းနဲ့ပူဇော်ခြင်းဓမ္မနဲ့ပူဇော်ခြင်းလို့ခေါ်တဲ့ပူဇော်ခြင်းကိုတတနိတိုင်းညတိုင်းအချိန်တိုင်းမှာကာတပံကာတပမိဝကောင်းစွာမသွေပြုအပ်ပါပေတော့တည်းအေးမမေ့ယုံနဲ့လည်းမပြီးဘူးကွာတဲ့မမေ့တာလေးကိုတတိကရှိနေတဲ့ကျေးဇူးအကျွေးတွေကိုပြန်လဲကြည်အောင်အဲ့ဒီယန္တာမြတ်သုံးပါးမိဘဆရာသမားလို့ခေါ်တဲ့အနန္တောအနန္တ၅ပါးကိုလေမင်းတို့အချိန်တိုင်းနဲ့ပစ္စည်းနဲ့လည်းပြီးဆက်ပါဓမ္မနဲ့လည်းပြီးဆက်ပါဟောပစ္စည်းနဲ့လည်းဓမ္မနဲ့လည်းဒါဆိုရင်ပြိဿခွဲလိုက်ပစ္စည်းက 50% ဓမ္မက 50% ဆိုတော့ဘယ်လောက်ဖြစ်သွား100% ပြည့်ဖို့ဆိုရင်ဘာနဲ့ပြီးဆက်မယ်ပစ္စည်းနဲ့ရောဓမ္မနဲ့ရောအဲ့ဒါဆိုရင်ကြည့်လိုက်မြတ်စွာဘုရားဒုတိယမြင်ရခဲ့တဲ့ပုဂ္ဂိုလ်ဟောလိုက်တော့ချင်းသားချင်းသမီးတို့ဟောဒီလောကကြီးထဲမှာမိမိပေါ်မှာသူတစ်ပါးကပြုတဲ့ကျေးဇူးကိုသိတဲ့အတိုင်းလဲပြန်လဲပေးဆက်တဲ့ပုဂ္ဂိုလ်ဆိုတာလဲပဲလောကကြီးမှာအလွတ်ငုံမြင်ရခဲ့ကြားရခဲ့တွေ့ရခဲ့တဲ့ပုဂ္ဂိုလ်ပါပဲလို့နံပါတ်1ပုဂ္ဂိုလ်ကိုမဟောခဲ့ဘူးလား
ဒါဆိုရင်ပြိဿကြီးအဲ့ဒီနံပါတ်1ပုဂ္ဂိုလ်ဒီဘလောက်ပဲမြင်ရကြားရတွေ့ရခဲ့တယ်လို့ပြောကိုယ်တိုင်ပြိဿကြီးနံပါတ်1ပုဂ္ဂိုလ်ဖြစ်တဲ့မိဘနှစ်ပါးရဲ့ဂုဏ်ကျေးဇူးကိုသိတဲ့အတိုင်းလေပစ္စည်းနဲ့ဓမ္မနဲ့ပေးဆက်တဲ့သာသမီအလေးမာများဖြစ်သွားပြီဆိုရင်တဲ့အဲ့ဒီမြင်ရကြားရတွေ့ရခဲ့တဲ့ပုဂ္ဂိုလ်ဒီကိုယ်တိုင်ကိုယ်လုံးပေါ်မှန်ရှိမှရက်ငါဖြစ်ပြီပဲဆိုတာလေးကိုခံယူလို့မရဘူးလားခံယူလို့ရအောင်လေလက်တွေ့ကြပေးဆက်ဖို့မလိုဘူးလားလိုတယ်ပြိဿရဲ့မြင်ရကြားရတွေ့ရခဲ့တဲ့ပုဂ္ဂိုလ်2ယောက်လို့ဆိုတော်လဲပဲတကယ်ခံယူတတ်ရင်အိမ်ပေါ်မှာအဖေနဲ့အမေတီကိုယ့်အတွက်နံပါတ်1ပုဂ္ဂိုလ်ဖြစ်မသွားဘူးလားဒါဆိုရင်ကိုယ်တိုင်ကအမေတို့အဖေတို့ရဲ့ကျေးဇူးကိုသိဆက်တဲ့ပုဂ္ဂိုလ်ဖြစ်ပြီဆိုရင်နံပါတ်1ပုဂ္ဂိုလ်ဒီကိုဖြစ်မသွားဘူးလားမြင်တတ်ရင်ကြားတတ်ရင်ခံယူတတ်ရင်အိမ်ပေါ်မှာတင်သာသမီတွေမိဘတွေကြားမှာ3နဲ့4ကိုပြိဿရင်4နဲ့3လို့ပဲမျက်နှာချင်းဆိုင်ဘဝလေးယူပြီးတော့မိဘပေါ်မှာပြုရမယ့်ပစ္စည်းဓမ္မနှစ်ဌာနနဲ့ကျေးဇူးဆက်ခြင်းလေးကိုလုပ်လိုက်ရင်လောကကြီးမှာမြင်ရကြားရတွေ့ရခဲ့တဲ့ပုဂ္ဂိုလ်2ယောက်အိမ်ပေါ်မှာပဲရှိနေတယ်ဆိုရင်ပုံမမှန်ဘူးလားအဲ့ဒီအတိုင်းလေးလည်းဖြစ်နေဖို့မလိုဘူးလားလိုတယ်ဒါဆိုရင်တို့ပရိသတ်မိဘနှစ်ပါးဆိုတာကတော့ဒီကနေ့ပြောလိုက်လို့သိပါပြီမိဘနှစ်ပါးမိရဲ့နံပါတ်1နေရာမှာကိုဖြစ်ဖို့ဆိုရင်တော့ကိုယ်တိုင်လက်တွေ့ကျင့်သုံးမှဖြစ်မယ်ဟုတ်ပြီလားဒါဆိုရင်ဒီအရှိမိဘနှစ်ပါးနဲ့ကိုယ်နဲ့ကြားမှာ3နဲ့4လို့ကြောခိုင်းပြီးထားသလိုနီးရနဲ့ဝိနေမာလားနီးပြီးရင်နီးမာလားနီးပြီးရင်နီးမာနီးပြီးရင်နီးယုံနဲ့ရောပြီးသလားဘာလို့ရမလဲပစ္စည်းနဲ့လည်းပေးဆက်ပါဓမ္မနဲ့လည်းပေးဆက်ပါဟုတ်ပလားဒါဆိုရင်ပစ္စည်းနဲ့ဘယ်လိုပေးဆက်မလဲအရှင်ဘုရားရဲ့နေ့စဉ်ဘဝတော်တပည့်တော်တို့မှာမနေ့ကိုရုပ်ကန်နေရတာအရှင်ဘုရားရဲ့ဘာပစ္စည်းနဲ့ပေးမလဲပရိသတ်ရဲ့အိုးအိမ်တိုက်တာမော်တော်ကားစိန်ရွှေငွေတွေနဲ့ပေးနေဖို့မဟုတ်ပါဘူးကိုယ်ကပြည့်စုံချမ်းသာလို့ပေးနိုင်တော့လေအကောင်းဆုံးပေါ့သို့တော့အဲ့ဓာတွေပေးမှပစ္စည်းနဲ့ကျေးဇူးဆက်ရရောက်တာမဟုတ်ပါဘူးတို့ပြိဿအပေါ့ပါဆုံးနဲ့အလွယ်ဆုံးပေးဆက်နည်းလေးတွေရှိပါတယ်ဟောဒီထဲမှာမိဘနဲ့အတူနေတဲ့သားသမီးတွေလည်းရှိနေမယ်ဒါမှမဟုတ်ရင်ပြိဿရဲ့မိဘနှစ်ပါးနဲ့ခွဲပြီးတော့ကိုယ်အိမ်ကိုယ်ရာနဲ့ကိုယ်အိမ်တော်နဲ့ခွဲနေတဲ့လူတွေရောမများဘူးလားဘယ်သူပဲဖြစ်ဖြစ်ပြိဿရဲ့ခန္ဓာရှိပြီဆိုတဲ့ကစားချိန်ရောက်တော့မစားဘူးလားဟိုချိန်ရောက်တော့လေကောင်းကောင်းလေးမဟုတ်ချင်ဘူးလားနေစရာဆိုတဲ့ကိုယ်ပိုင်အိမ်လေးနဲ့တိုက်ခန်းကောင်းကောင်းလေးနဲ့လုံးချင်းအိမ်လေးနဲ့မနေချင်ဘူးလားဩဒါဆိုရင်ကိုယ်တိုင်လည်းခန္ဓာရှိတော့ကောင်းကောင်းစားခြင်းနဲ့ကောင်းကောင်းဝတ်ခြင်းနဲ့ကောင်းကောင်းနေခြင်းနဲ့ဆိုရင်ကိုယ်ကိုမွေးပေးလိုက်တဲ့အမေနဲ့အဖေလည်းပဲဒီလိုပဲခန္ဓာ၅ပါးယုံနာတရားဆိုတော့သူတို့ကကောင်းကောင်းစားခြင်းမလားမစားခြင်းမလားကောင်းကောင်းနေခြင်းမလားမနေခြင်းလားကောင်းကောင်းဝတ်ခြင်းလားမိုးခြင်းလားအတူတူပဲပေါ့ဒါဆိုရင်ပြိဿရင်သူတို့လည်းဒီတိုင်းပဲဖြစ်သလိုကဲသူတို့ရောအချိန်တိုင်းရင်မနက်စာညစာမစားဘူးလားbreakfast ကမှပြိဿရင်တချို့မိဘတွေကမစားတာရှိရင်ရှိမယ်ပေါ့ဗျာ breakfast ကိုထားလိုက်ပါတော့တေးကြတာတော့မြန်မာနိုင်ငံမှာပြိဿရင်မနက်စာနဲ့ညစာပုံမှန်ထမင်းမစားဘူးလားဟုတ်ပြီဒါဆိုရင်ကိုလည်းစားတယ်အမေဖေလည်းစားတယ်ဆိုရင်ကိုလည်းပဲနေ့စဉ်စားဖို့မချက်ဘူးလားမနက်စာချက်မယ်နေ့လယ်စာချက်မယ်အမေဖေတို့စားဖို့မချက်ဘူးလားချက်မှာပဲသို့တော်ပြိဿအမေဖေချက်မချက်သူတို့ဒီတီကြတဲ့ထမင်းတနက်အတွက်တော့ချက်မှာပဲဘယ်လိုပဲအမေဖေဘလောက်ဒီချက်နေကိုယ်တိုင်စားဖို့ချက်နေတဲ့ထမင်းဟင်းထဲမှာကိုယ်တိုင်မချက်ဘဲနဲ့အိမ်မော်ကလေးတွေပဲချက်ခိုင်းဘယ်လိုပဲစီစဉ်ပြိဿရဲ့ဟဲ့အမေနဲ့အဖေတို့ဟဲ့ထမင်းလေးတယောက်တစ်ပကံပို့ရအောင်တို့နှုတ်စီဘူးတဝက်ကြော်လေးထည့်ပို့ချက်လိုက်ပါလို့စီစဉ်ဒီအဖေအိုအမေအိုအတွက်ပြိဿရဲ့နှုတ်စီဘူးတဝက်နဲ့တဝက်ကြော်လော်လေးပို့ရင်ထမင်းတစ်ပကံမောင်းတီးပြီးလို့မရဘူးဟုတ်ပြီဒါဆိုရင်ထမင်းမှာလည်းအဲ့ဒီလိုပို့ချက်လို့ရတယ်လို့ဗျာဟောဝတ်သားချက်မယ်ကြက်သားချက်မယ်ငါးချက်မယ်ဓမ္မမို့လည်းအစင်မပြေဘူးသီးစုံချက်မယ်အခြေချက်မယ်ငပိချက်မယ်ဘာပဲလုပ်ပေါ့ပြိဿရေချက်တဲ့ဟင်းထဲမှာလည်းပဲအသားဟင်းဆိုရင်လည်းပဲအဖေအတွက်တဒုံအမေအတွက်တဒုံဒီတဒုံစီနဲ့အစင်မပြေတော့ဘူးဆိုရင်အနှစ်ကလေးထက်ပို့ချက်လိုက်ဟိုဘာပဲပြောအဖေနဲ့အမေတဒုံစီနဲ့ထမင်းမဝိုင်းတော့နောက်တဲ့တယောက်ပေါင်းတဒုံလေးပဲထည့်အဖေနဲ့အမေအတွက်ဟ
င်းတုံးလာလာသုံးလုံးလေးနဲ့အနှစ်လောက်လေးပို့ချက်ရင်ရောပြိဿရဲ့ဟင်းတပကအများကြီးချက်စရာလိုသလားတတ်တယ်မကြမ်းနဲ့နော်ကိုစားမဲ့ထဲမှာပဲစားဦးစားပြားလေးဖြစ်နေခုပေးလို့ရအောင်အဲ့ဒီလိုလေးချက်လိုက်မယ်နောက်ဆုံးငပိရည်နဲ့အခြေကစားတပကံစီလောက်လေးပို့လိုက်မယ်ဆိုရင်အဆင်မပြေဘူးလားခဲကိုလည်းနေတိုင်းစားနေတဲ့အလုပ်ဖြစ်တော့ထိုးပြီးတော့လှုပ်เสียလိုသလားထိုးပြီးတော့ကုံเสียရှိသလားအေးပြိဿရဲ့စားဦးစားပြားလေးနဲ့များအမေတို့အဖေတို့ကိုချက်တဲ့ထမင်းကိုချက်တဲ့ဟင်းတွေကနေအမေအတွက်အဖေအတွက်ထမင်းလေးတပကံစီဟာဟင်းလေးကနှစ်ယောက်ပေါင်းတပကံအချင်းငပိလေးနဲ့များပြိဿရဲ့မှန်မှန်လေးပေးဆက်ဖြစ်မယ်ဆိုရင်တဲ့စိတ်နေရွှေတွေငွေတွေတိုက်တည်တဲ့သားသမီးကတိတက်တဲ့မေတ္တာတရားကိုကျေးဇူးတရားတွေကိုတန်ဖိုးထားတဲ့စိတ်လေးနဲ့ပို့တဲ့အဲ့ဒီထမင်းနဲ့ဟင်းကိုအမေနဲ့အဖေတရားမင်းကလာပြီးတော့နတ်သုဒ္ဓနဲ့လေးစားမှာဗျာဆိုရင်တော့လေးပါမှာလားဘယ်လဲမလဲပရိသတ်ငါတို့ရဲ့ကျေးဇူးတွေသားတွေကတိလိုက်တာသမီးကတိလိုက်တာဆိုတဲ့ခံယူချက်လေးကိုကနတ်သုဒ္ဓနဲ့မလင်းနိုင်လောက်အောင်အမေနဲ့အဖေပြောမှာပါသို့တော့တော်တော်များများပရိသတ်ပြန်စဉ်းစားကြည့်အဲ့ဒီလိုစားဦးစားပြားလေးနဲ့ပေးဖြစ်တာများလားမပေးဖြစ်တာများလားဟောမပေးဖြစ်တာများမပေးဖြစ်ဘူးဆိုတာလည်းပြိဿရေဝေးနေတော့လားနီးနေတော့လားဘလောက်ဝေးပါဗျာဟိုက်တလန်းထဲမှာဟိုဘက်ခန်းဒီဘက်ခန်းနေတဲ့မိဘနဲ့သားသမီးတွေအများကြီးဟိုပေါ်ထက်အောက်ထက်နဲ့နေတာလည်းအများကြီးအချိန်တိုင်းပြိဿရေတကားတဲ့ကိုသာမင်းရှိရစားနာအဖေတို့အမေတို့ဘယ်လိုများစားသလဲဆိုတော့မတွေးမဲ့သားသမီးတွေတော့မပါနိုင်ဘူးလားဩပြိဿရေစဉ်းစားကြည့်နော်မိဘရဲ့ဘဝဘလောက်မြန်ဝမ်းနေစရာကောင်းတယ်ကိုယ်တိုင်ခါတဲ့မွေးကိုယ်တိုင်ကျွေးဒီသားသမီးပညာသင်ပြီးအစစရအောင်တမကြောင်စောင့်ရှောက်ပြီးခဲ့ပြီမဲ့သားသမီးကကိုစားနေတဲ့ဟင်းကောင်းကောင်းလေးတောင်မှအမေချက်ကျွေးတဲ့အမေလက်နဲ့ချက်ခဲ့တဲ့ဟင်းပေါင်းများစွာတခါတည်းဘိုက်ကောင်းအောင်စားခဲ့တာတနက်လေးတောင်စားဦးစားပြမပို့နိုင်လောက်အောင်အထီးသုံးတဲ့လေးလိုဖြစ်နေတယ်ဆိုတာကတော့ဘလောက်ပဲအကြောင်းတွေပြမှန်တယ်ပြောမလားမှားတယ်ပြောစဉ်းစားကြည့်ဗုဒ္ဓဘာသာတွေဖြစ်တဲ့အတွက်အိမ်မှာဆွမ်းခံကြွတဲ့တန်ခါမရှိဘူးလားကြည့်နော်ဆွမ်းခံကြွတဲ့တန်ခါဆွေမျိုးမတော်တဲ့လူတွေများပါတယ်တော်လားဟောဒီထဲမှာပြိဿကြီးတလောင်များနဲ့ဘုန်းကြီးနဲ့အမျိုးရင်တယောက်မှမပါဘူးပါတော့ပါတယ်ဒီမှာကျုပ်တူ၃ပါးရှိတယ်ဟုတ်လားတောင်းသားနှစ်ယောက်နဲ့ဒါပြိဿထဲမှာမပါဘူးကဲပြောချင်တာကတန်ဃာတွေကိုဒုပိဿဆွေမျိုးလည်းမတော်ဘူးဘယ်မျိုးကလာမှန်းလည်းမသိဘူးဓမ္မကြီးကိုရင်တို့ဘယ်ကြောင်းတိုက်ကပါဥစဉ်တို့ဘယ်ကြောင်းတိုက်ကပါဆောင်းငံကြွခြင်းတို့ပါလို့ပြောကိုကလည်းယုံကြည်ဒီကြောင်းတိုက်ကဟုတ်တယ်ဆိုရင်ပြိဿရေဆုံးခံပင့်ထားတာမရှိဘူးလားဆုံးခံပင့်ထားတဲ့တန်ဃာနော်ဘုန်းကြီးဆိုရင်ရွှေဘုံသာလမ်းမှာဆုံးခံတယ်တခါတည်းမိုးရွာတဲ့နေ့ဆိုရင်ဟာအဲ့အဖွားတယောက်ကလေးထပ်မှာဘုံဘုံလေဘာမှမပြောတော့ရှင်မရဘယ်မှကြွမနေဒီမှာပဲဖုံးပေးလိုက်ဒါကြတဲ့သူ့အိမ်မှာဖုံးတပိတ်တည်းပါတယ်ဟိုသူများအိမ်ရတဲ့ဟင်းလေးတစ်ကွက်နှစ်ကွက်လေးထက်အကုန်လုံးသူ့အိမ်မှာရှိတဲ့ဟင်းလေးနဲ့အကုန်လုံးကတ်လိုက်တယ်ပြောချင်တာကဆွေမျိုးလိုဖြစ်သွားရင်ဆွမ်းခံကြွတဲ့တန်ဃာကိုယ်တော်မှရက်ရက်ရောရောနဲ့ထမင်းဟင်းအပြည့်လောင်းနိုင်သေးတာပဲပရိသတ်ရေကိုယ့်အပေါ်မှာမွေးကျေးဇူးကနေကျွေးကျေးဇူးပေါင်းများစွာကြီးတဲ့ဒီအမေနဲ့ဒီအဖေကိုတန်ဃာတစ်ပါးလို့တန်ဃာနှစ်ပါးလို့ပဲခံယူထားရင်တော့ကျန်တဲ့အဖေနဲ့အမေနဲ့အပြောအစင်မပြေတာဒီအနေအစင်မပြေဘာမှတွေးမနေနဲ့တန်ဃာကိုယ်ဆောင်အဲ့ဒါလို့ထားရင်မြတ်စွာဘုရားဟောတဲ့မိဘဂုဏ်ထဲမှာဟောဒီသားသမီးတွေကအလူကိုလည်းပဲမိဘနှစ်ပါးကတန်ဃာလို့အလူခံထိုက်တဲ့ဂုဏ်နဲ့ပြည့်စုံတယ်လို့ဘုရားကိုယ်တိုင်ဟောပြီးသားကဲပရိသတ်ရဲ့အဲ့ဒါလောက်ဟောရင်သဘောပေါက်ပြီလားဒီတော့တန်ဃာကိုယ်တော်စားဦးစားပြားကိုစောင့်ပြီးတော့လောင်းနိုင်တဲ့တရားကောင်းနေကို့အမိပဲကို့အဖေပဲနှုတ်တွေတိုက်ခဲ့တာအသွေးသားတွေနဲ့ချစ်ခဲ့တာစောင့်ရှောက်ပေးခဲ့တာတွေနဲ့ပြန်ပြီးတော့အာယုံပြုရင်စားဦးစားပြားလေးဟာအဖေနဲ့အမေတည်ခွဲတဲ့နေ့ဓမ္မမို့ရင်တည်ခြင်းတရားဒီဘသူအရင်တည်မယ်မသိတဲ့အတွက်ကြောင့်ကိုကအရင်တည်တဲ့နေ့ဘယ်အချိန်တည်ပြိဿရေအဲ့ဒါလေးဒီကံဤဆဲဆဲမှာအမတ်တရအာယုံပြုကျင့်နှက်ဆရာလေးတော့ဖြစ်မသွားဘူးလားအဲ့လိုလေးဖြစ်အောင်စဉ်းစားပါဘုန်းကြီးတို့ဆိုရင်ပြိဿရေအိန္ဒိယမှာကြောင်းတက်တော့အကုန်ချက်တတ်တယ်အခုတော့ဗျာခင်ဗျားတို့မြန်မာနိုင်ငံအသုံးတော့ဆရာတော်ပေါ့ဆရာတော်ဆိုတော့ခတ်တီတီပေါ့ဘာမှမလုပ်ရတော့ဆုံးဝဲအချိန်တိုင်းရင်တော့ဟိုရောက်ရင်ကိုငေါက်ချင်ငေါက်လိုက်သေးတယ်သို့တော်ပြိဿရေသူများကတ်တာချက်တာကိုဖုံးမိပြီဘယ်တော့မှအမတ်တမဲ့မဖုံးမိဘူး
တကားလေအမေကြိုက်တဲ့ဟင်းမျိုးကိုစားကြည့်လိုက်တယ်ဟာနှခါသုံးခါစားလိုက်ဟာဒီနေ့ကအမေကြိုက်တယ်ဒါသိတယ်အမေကြိုက်တယ်ပြိဿဘာမှမပြောတော့ဘူးချက်တဲ့ကြောင်းတော့ကုန်နေကောင်ဒီရင်များသေးလားများပါတယ်ဘုရားဆရာတော်ငါဘူးလေးနဲ့ထည့်ပေးပါကွာကျောင်းသားလည်းဆရာတော်နောက်တနေ့အတွက်ချမ်းတယ်ထင်လို့ဆရာတော်ဆိုလည်းလူလိုပြောရင်နည်းနည်းဖားတာပေါ့ဗျာဟုတ်လားအဲ့တော့ပြိဿ तू ကဘူးနဲ့ပြည့်တယ်လားဟာရပါပြီကွာတကယ်လေဘုန်းကြီးကလေကူရေးတာမှာတရင်သုံးတယ်အမေကရန်ကုန်မှာအမေကအေးသိကြောက်တော့ तू ကသိအေးရင်ဆောင်းနေရန်ကုန်မှာပဲနေတော့အဲ့ဒါပြိဿရေမျိုးမကြဘူးစားပြီးတာနဲ့အမေကဘုန်းတယ်အမေအိပ်ပြီးတာခုမှဘုန်းစားပြီးတာအမေညနေကြရင်နော်ဒီမှာဒီကကလေးတွေလွတ်လိုက်မယ်အဲ့ဟင်းတွေနှွေးပြီးစားကြည့်တော့အမေကောင်းတော့မင်းပို့လိုက်တယ်ပြိဿမှာ9ကြော်လိုဟာမျိုးလေးအသားကြော်တစ်ခုလေးပို့လိုက်တယ်ဆိုရင်လေတခါတည်းပြိဿရေကားနဲ့ရောက်သွားပြီဘုန်းကြီးကလည်းအဲ့လိုပို့ပြီးရင်မြို့ထဲမှာတရားဟောတယ်ဆိုရင်ညကြရင်ရန်ကုန်တာကေတာကျောင်းဝင်ကျင်းတော့လေညကြရင်ကို့အမေကကောင်းတယ်ဆိုတာလေးကိုကြားကျင်တာအမေ10နာရီလောက်ထုံးနေအမေမေသေးလားလို့အိပ်ပဲလာမယ်ဆိုတော့စောင့်နေရပေါ့မအိပ်နိုင်ရှာဘူးပြိဿရေကျောင်းတကားဂျောင်းဆိုတဲ့အတောင်သူမကြမချင်းဘယ်တော့မှမအိပ်ဘူးအဲ့တော့အမေသေးမေမနက်ကဟင်းနေကောင်းတာနော်အမေနော်ဟုတ်ပါကောင်းတာနော်အဲ့ဘယ်သူချက်အမေကျောင်းကကလေးတွေချက်တာမဟုတ်ဘူးဟောပို့လိုက်တာလို့ပြောကောင်းလိုက်တာအမေအဲ့မေစားအောင်ပို့လိုက်တာကိုကပြိဿပြီးသွားပြီအမေအတွက်ကောင်းလို့ရလေးဆိုရင်စားပြီးအမေရေခဲတက်တဲ့ထဲတာဆိုအပေါ်ရောက်တော့သင်္ကန်းလဲပြီးရေခဲတက်တဲ့ကြည့်ဒီရင်လေးတိုးမှကြောက်လို့အမေကြိုက်တယ်ဟင်းဝက်ကရှာမရအောင်ဘူးကရှာမရအမေလည်းကွာလို့သူ့အတွက်စားစီချင်တာကလေးတွေကျွေးလိုက်ပြီလားမသိဘူးကိုကြားထဲကငရဲကြီးသေးတယ်အဲ့လေအောက်စင်အမေမနေ့ကဟင်းတွေအများကြီးအမေဘယ်မှာရောက်တော့လဲရှိပါတယ်ကြည်ကြီးမပြောရှိပါတယ်နော်မေတိုးပါဆိုလို့ဘယ်နှမှာထားတာလဲမတိုးပါဘူးနှွေးတာပါလေလောက်ထိမှလားပြိဿရေဟင်းကိုတဏှာကလို့မဟုတ်ဘူးကြုတ်သိတယ်သူသားကြီးကတတိယလို့ဆုံးရဟင်းတော်လက်ကူကနေပို့ပေးတယ်ဆိုတာသူ့မှာကျင်တယ်လုံးတော့ဘာလို့တယ်မှလဲဘေးနားမှာစပွဲဘေးနားမှာညညအမီရေတောင်းရင်ရေလိုရေပလင်းရေခွက်တင်အောင်ဆိုထဲတဲ့စပွဲနားမှာပြိဿရေအဲ့ဒါနော်ဟင်းဘူးအသာချအပေါ်ကနေလက်ကံဘွားနဲ့အုပ်ဘောနဲ့စာအုပ်နှုတ်လောက်တင်ပြီးတော့ဒီအောင်မှာတဲ့သူတို့မြင်မှာကြောက်လို့ပြိဿရေကြံတဲ့လူတွေမြင်နိုင်စားမှာကြောက်လို့ဟင်းဘူးပေါ်မှာလက်တော့မအုပ်ပြီးစာအုပ်နှုတ်လောက်ထပ်ထားတယ်သူလည်းပိုင်နေဟုတ်လားအဲ့တော့ပြောချင်တာဘာပဲပြောအဘေးဟာဒီဟင်းပေါ်မှာတဏှာကလို့တလောက်မဟုတ်ဘူးငါသားကြီးကပို့လိုက်တာဆိုတဲ့ခံစားချက်လေးဒီအမေရင်ထဲမှာပြိဿရေအဲ့ဒီဟင်းကောင်းကောင်းမကောင်းကောင်းငါသားကြီးပို့လိုက်တာဆိုတဲ့ခံစားချက်လေးကတော်တော်မကောင်းနိုင်ဘူးလားတကယ်ပါပဲဒါဘုံဘုံကအမေနဲ့နေတော့သိပါတယ်ဒါကြောင့်အားလုံးကိုယ့်ရဲ့အမေတွေအဖေတွေနဲ့နေရတဲ့ဘဝသည်ဘယ်လောက်ကြာမှလဲတတန်းအရာသူ့အရင်သိမယ်ဆိုရင်လည်းအများဆုံးနေရ10နှစ်15နှစ်ပေါ့သိချင်းတရားအရာဆိုရင်လည်းဘသူအရင်သိမှမသိတဲ့အချိန်မှာပြိဿရေသိခွဲရတဲ့အချိန်မှာနောင်တမျက်ရည်မကြံမဲနဲ့ငါအမိလက်တွေအဲ့ဒါလေးထည့်ပေးလိုက်ရတယ်အမိပါစတဲ့ငါအဲ့ဒါလေးခွန်ကျွေးလိုက်ရတယ်ဆိုတဲ့အတွေးလေးဒီပြိဿရေဝမ်းနေတဲ့အချိန်မှာပဲဝမ်းသာစရာစိတ်ကူးလေးမပေါ်နိုင်ဘူးလားအဲ့လိုလေးဖြစ်အောင်လို့ဟောတာပါပြိဿရေ3နဲ့4တွေကတော်တော်မများဘူးလားဟုတ်ပြီဒါဆိုရင်ပြိဿရေစာအုပ်စာပြားလေးနဲ့လည်းအဲ့လိုပေးဆက်လို့ရတယ်လို့ဟိုဦးကိုဖျားလေးနဲ့ပေးဆိုင်ရောမရဘူးလားမှန်ပြောကြည့်တို့ရန်ကုန်သူတွေကအလှကြိုက်ပါနဲ့စီးပွားရေးလေးအဆင်ပြေမယ်ကိုလက်ကလေးတက်မယ် promotion တွေလည်းရအောင်မယ်ဟိုအောက်ဆိုင်အထက်ဆိုင်လေးလည်းရအောင်မယ်ပါလားအဲ့တော့ပြိဿအဲ့လိုလေးများအဆင်ပြေပြီဆိုရင်အမှန်တမ်းပြောကြည့်ဟိုစကားမှလေးဟိုမင်းသမီးဝိတ္တာလေးတို့သွားဝင်အောင်ဝယ်လားမဝယ်လားတစုံဝင်ပြီးနောက်တဲ့တစုံဝင်အောင်မယ်နောက်တဲ့အဆင်ပြေတစုံဝင်အောင်မယ်ကို့အတွက်ပြိဿရေတခါတလေများအဆင်ပြေတစုံနဲ့3-4စုံမဝယ်ဘူးလားအမှန်တမ်းပြောကြည့်ကို့အတွက်ဒါ3-4စုံကို3-4စုံကို latest model တွေကိုလူရက်ဝယ်နေတာကို3-4စုံဝယ်ပြီးတာတော့အမေနဲ့အဖေအတွက်တစုံပါလားမပါလားမပါသေးဘူးကံကောင်းလိုက်တာဘုန်းကြီးဖြစ်ရတယ်ဒီညမှာကံကောင်းမှန်းသိတယ်နော်ဟုတ်တယ်ကိုလည်း50နှစ်ထဲရောက်ပြီဆိုကိုလည်းပဲလူတာဆိုရင်ဒီချင်းကြီးကောင်းနေပြီဟဲ့လားအဲ့ကြရင်ကိုလည်းပဲငုတ်တို့ကြီးအဖေနေရာအမလီကိုသားသမီးအဲ့လိုဆိုကိုလည်းဝမ်းနေတဲ့ပါအောင်ပါအမလီကံကောင်းလိုက်တာနောက်ဘဝလည်းဘုန်းကြီးပဲဖြစ်ပါစေဟဲ့လားအဲ့တော့ပရိသတ်စဉ်းစားကြည့်တယ်ကိုယ့်အတွက်3-4စုံတောင်းကြော်တဲ့အကောင်းတွေဝယ်တာတောင်မှအမေတို့အဖေတို့အတွက်1000မပြည့်တဲ့ဝတ်စုံကိုမဝယ်ဖြစ်ဘူးဆိုတဲ့ကကိုဒီအမေနဲ့အဖေကိုဘလောက်အတီနိဗ္ဗာန်လျက်နဲ့ဝေးနေတယ်လေဆိုတာတတိထားဖို့မလိုဘူးလားလိုတယ်ပရိသတ်ရဲ့ကြီးတက္ကသလေးများပရိသတ်ရဲ့ကိုကမိနေလို့ဘုံကျုပ်စည်းသွားမယ်ပေါ့ဗျာ
တကားတဲ့ကိုကရွေးပြီးနေတာရွေးနေတဲ့ချိန်ပါလာတဲ့အဖေကနည်းနည်းမိဘနဲ့ပတ်သက်လို့တိတက်တဲ့တငယ်ချင်းဆိုရင်ဟဲ့ဒီအယောင်လေးယောဂီအောင်နေတော့ဖြောက်လေးနဲ့အမေနဲ့လိုက်တယ်ဝယ်ပြီးလိုက်ပါလားလို့များပြောရင်တော့ပရိသတ်ကြီးတတိပေးတာတော့ပရိသတ်ကြီးထပ်ပြောဝယ်ပြစ်တာများလားမဝယ်ပြစ်တာများလားဟောဒါလည်းမဝယ်ပြစ်သေးဘူးမဝယ်ပြစ်အောင်ဆိုကိစ္စမျိုးကြုံမှန်းကြည့်တယ်ထောင်ပြရင်တော့နေတော့မအမေတို့ကအိုးနေပါမလို့တော့ပါငါသမီးလေးတို့ရှောက်သမ်းပါအမေတို့ကအိုးနေပါမလို့တော့ပါဆိုဘလို့ဘလောင်းနဲ့ဖေးချခိုင်းပြီးတော့ဘသူ့အတွက်ရှာခိုင်းမယ်ငါသမီးလေးတို့ရှာစမ်းပါဆိုတာမျိုးဖြစ်လားမဖြစ်လားကြည့်အကောင်းလေးဝတ်စုံကောင်းလေးကိုဝယ်လို့ကိုအတွက်တော့အတော်ချင်းလေးကောင်းပြီဆိုရင်တော့မှသမီးနဲ့အမေနဲ့ခြားထဲမှာကိုသမီးအတွက်စဉ်းစားသလားအမေအတွက်စဉ်းစားသမီးအတွက်ပဲစဉ်းစားတာများတယ်အဲ့ဒီအချိန်လေးများတတိကတ်လိုက်စမ်းပါအိုးအမေငယ်ငယ်ကငါတို့ပဲဈေးသွားတဲ့အချိန်မှာအထည်ကောင်းလေးဝယ်ပြီးလို့အပူဝယ်တော့မယ်ဆိုရင်ငါဆိုတဲ့သမီးအတွက်တတိယမလားသူ့အမေအတွက်တတိယမလားလို့တွေးကြည့်လိုက်အမေရောဘယ်လိုဖြစ်မလဲအမေလည်းကိုယ်ဆိုတဲ့သမီးအတွက်တတိယမှာပေါ့အဲ့ဒါဆိုရင်အမေငယ်ငယ်ကဈေးသွားတော့လည်းငါအတွက်ကိုဥစားပြီးတတိယမှာပေါ့ဒါဆိုရင်ငါအမေအတွက်လည်းပါအောင်မှဖြစ်မှာပေါ့ဆိုတဲ့အတွေးလေးဒီမဝင်နိုင်ဘူးလားအဲ့အစင်မရောက်ပါဘူးတခါလေတဏှာကပ်ပြီးလုတ်ပါရင်ငါသမီးအသားဖြူတယ်ဟိုနဲ့တောက်လေးလုတ်ပါရင်ရင်လေးလုတ်ပါဟဲ့နဲ့ရွေးနေတာနဲ့ပဲတဏှာကပ်ရင်းနဲ့ပဲအမေကအဲ့အထိပါပြီလားမပါသေးဘူးဆိုင်ရပြန်တော့ပါပြီလားမပါသေးဘူးဒါဆိုရင်ကဒီဘက်ချမ်းဒကမာကြီးတွေများပါတယ်ဒကမာကြီးတွေဒကမာလေးတွေပြောပါဦးအဖေအမေအရွယ်တွေကအဝတ်စားပို့လို့သလားငယ်ငယ်ရွယ်တွေကဝတ်စားကောင်းပို့လို့သလားငယ်ငယ်ရွယ်ဒီကပို့လို့တယ်ဟုတ်ပါပြီဒါကိုယ့်ရဲ့ခံစားကြတယ်ပြောတာကဲဒီဘက်ကရောငယ်ငယ်ရွယ်တွေကပို့လို့မလားအမေတို့အဖေတို့ကပို့လို့မလားတိုင်တပ်လိုက်ဖေမပြောတော့ဘူးသူတို့ဖြေမှာသူတို့လည်းသိတယ်လေဖြေရဖြေရင်ကောင်းမလားမဖြေရင်ကောင်းမလားအဲ့ဘုန်းကြီးကနောက်တနေ့ရညငါတို့ထဲဟောရင်ဒုက္ခတွေးပြီးဘုန်းကြီးမောကြည့်ပြီးတော့ပြုံးမယ်ပြနာသဘောပေါက်ပါတယ်ပြုံးနေတတိထားဟဲ့လား33လမ်းပြုံးရင်တတိထားပြီဟဲ့လားအဲ့တော့ပြိဿရေဘုန်းကြီးတို့လည်းပဲဒီလိုပါပဲဩငယ်ငယ်ရဘုန်းကြီးကိုယ်တိုင်ပဲအခုဆိုရင်တပည့်တွေလည်းပြောဟေးဒီသင်္ကန်းတွေကသိမ့်ထားတာမဟုတ်ဘူးနော်စာကြဘုန်းကြီးတွေပြောတယ်မင်းတို့လိုတာကိုဝက်လိုတာကိုကြိုက်တာဝက်ကြိုက်တာဝက်ငါတော့အိုပြီကွာမင်းတို့ထုတ်ပေးတာပဲဘုန်းကြီးဆိုရင်ဘာသင်္ကန်းဆိုတော့မသိတော့ဒီဦးစင်းကနေပြီးတော့ဆရာတော်ဒါလေးဝက်ပါဗျာသူပေးတာပဲဝက်တယ်ဒါပေမဲ့သူလည်းပဲဆရာတော်ဆိုဖားတာဟောတူတော်သေးတာဟုတ်လားအဲ့တော့ပြောချင်တာပြိဿရေကျုံလည်းပဲအဲ့လိုပဲထင်တာဩငေဝေသူတွေကတော့လှဖို့ပဖို့ပို့လိုတာပေါ့လို့ထင်တာအောင်မလီပြိဿရေတကယ်အမေတို့အဖေတို့ရဲ့အနာလေးမှာကပ်ပြီးတော့အနံ့လေးနည်းနည်းခံကြည့်လိုက်လူအိုနံ့လေးမလာဘူးလူအိုနံ့ဆိုတာပရိသတ်ရိုင်းပြောရရင်တော့ရှူနံ့ဤနံ့လေးမလာဘူးလားအဲ့ဒါပဲပရိသတ်ဘုန်းကြီးဘဝလက်တွေ့ကြုံရတာဒီနေ့ဘုန်းကြီးနေ့တိုင်းတရင်ကျုပ်လာဆန်းရှိရဆိုရင်မန္တလေးမှာတန်ခါ1280ဆွမ်းနဲ့ဆွမ်းရင်5မျိုးသင်္ကန်းတစ်ပါးတစ်စုံအပြည့်တစ်ပါးဝတ္ထုငွေ1000အပြည့်ပြီးရင်သိန်း250ကိုဒီစရိတ်တံမဲဖောက်လိုက်တမဲမှာ9သိန်းပါမယ်3သိန်းပါမယ်9သိန်းပါမယ်1သိန်း5000လည်းပါမယ်ပေါ့စပ်ပြီးတော့မဲဖောက်လာအမေအတွက်ကိုသိန်း900အမေမွေးနေ့အလှပြည့်နဲ့လှူတယ်အမေပြောနေတာပဲပြိဿကြီးအဲ့ဒီနေမြတ်သူ့အိတ်ထဲကိုရောက်အမေပတ်စံအိတ်ထဲတော့ရလူများမြင်ရည်စရာကြီးဖြစ်မယ်ရောက်9သိန်းထည့်တာဆိုလည်းပဲဆွမ်းတော့ပြီးမရှိတော့အမေကုံတော့မလားဟိုကွင်လေးတွေတနာတာနဲ့ထပ်လူလိုက်တယ်သူပြောနေတာတော့ခါတိုင်းမန္တလေးသွားမယ်ဆိုရင်ပြောနေတာ9နှစ်ရှိပြီအခုဒီနှစ်ကြတော့လေအမေအာမွေတာနော်တရင်ကျုပ်တစ်ခါနေပြီသွားမယ်ပြောရင်လေမသွားတော့ပါဘူးဒီနေ့တော့ရန်ကုန်မှာပဲလုပ်မယ်အမေဘာဖြစ်နေရလဲဒီမန္တလေးဆရာတော်လေးတန်ဃာလေးဒီလောက်ရှားလို့သွားတာဟုတ်ပါဘူးနောက်နေ့ကျရင်သွားမယ်လေဒီနေ့တော့ရန်ကုန်မှာပဲလုပ်ပေးကြာတော့ငရဲကြီးသွားသေးတယ်ပြိတ္တိဘာလဲအမေရန်ကုန်ကဒကာဒကမတွေပြီးတဲ့မွေးနေ့လက်ဆောင်တွေလိုချင်တော့တာမဟုတ်ပါဘူးရှောက်ပြောနေပါနဲ့ဒီမှာပဲလုပ်ပါဩပရိသတ်82နှစ်သာရောက်နေတယ်မြန်မာဗုဒ္ဓဘာသာတို့ရဲ့ဟိရိဩတ္တပတရားအားကြီးတော့မပြောဘူးနောက်ကြမှာပရိသတ်ဘုန်းဘုရားကအမေနာမှာအမအကြီးဆုံးကိုခေါ်ထားတာအမနဲ့ဒီမှာပဲလာနေဆိုဘူးအမနဲ့အမေနဲ့အတူထားတာအမကမေးတယ်မဆရာတော်တဲ့အဲ့လိုရှားကြောင်မပြောနဲ့အမေကဆရာတော်အဲ့လိုပြောရင်စိတ်မကောင်းတာဖြစ်တာဘာဖြစ်လို့တော့
Oh, le pyo pya me ne. Amia ayeno mo bu le aku. Abo twa chin ne so yin ne. He abo twa chin ne lo pyo lai da ne. Kare mo sin bi 2 lán 3 lánလောက်ဆိုရှုထွက်ကြတာတဲ့။အော်ဟုတ်လားလို့ဘယ်လောက်ကြာမလဲ။အဲ့ဒါအမြင်နာမယ်နဲ့ဆရာတော်မသိလို့တဲ့ရေးသားထဲမှာလမ်းလျှောက်နေဆိုရင်အဆောင်တွေကိုဖွင့်ထားတာတဲ့အမေလျှောက်မဲ့နေရာတွေကိုအဲ့ဒါအမေရှုပေါက်ရင်လည်းအဲ့ဒီကိုအမြန်ပြေးရတာဒါလည်းပဲတစ်ခါလေးညရင်ကြောင်းသားရောက်ရင်ထွက်ကြရင်ကြာနေတာ။ဘုံမှာသဘောပေါက်ပြီ။အော်ဒါဆိုရင်တော့အမေကျမ်းမာရေးတစ်ခုတော့ချွတ်ရင်းနေပြီပေါ့။အမေကိုအမြင်နာကုနေတဲ့ဆရာမကြီးကိုဖုံးဆက်ပြီးလှမ်းမိတယ်။ဆရာမကြီးအဲ့လိုပဲအဲ့ဒါဘယ်လိုဖြစ်နိုင်လဲဆိုတော့ဆရာမကြီးပြောပြလိုက်တာတကယ်နဲ့သဘာဝကြတကယ်နဲ့မှန်ပါလေဆရာတော်ဘုရားတဲ့မှတ်မိလားတဲ့ပြီးခဲ့တဲ့နှစ်ဒီဇင်ဘာတုန်းကဆရာတော်မရှိတဲ့ချိန်အမေကြီးလေဖြတ်တယ်လို့ဖြစ်သွားတာလေတဲ့အဲ့လိုငါတဲ့အာယုံကြောတွေကအားနေသွားတော့အမေကြီးကခွေခွေလေးဖြစ်သွားပြီးကားပေါ်တော့ပွေ့နေပြီးဆေးရုံတင်ရတာအေးဟုတ်တယ်လေလို့အဲ့ဒါဆရာတော်ကုနိုင်လို့တပည့်တော်တို့လည်းကုသချက်မှန်လို့ပြန်ကောင်းသွားတာလေတဲ့သို့တော့အမေကြီးကအဲ့ဒီအာယုံကြောတွေအားနေသွားတော့ဘယ်လိုဖြစ်လဲဆိုရင်အမေရဲ့ခန္ဓာကိုယ်တွေကမူလကြွက်သားတွေဟာတခါတည်းအားတွေကျပြီးတော့ပျော့သွားပြီအသက်အရွယ်ကြီးလို့မူလကြွက်သားတွေကပျော့တာလဲပါတယ်အဲ့ဒီပုံမှာအမေကြီးကအာယုံကြောနဲ့ဆိုင်တာဆိုတော့အရှင်မြတ်ကြီးတဲ့ကျင်ကြီးကျင်ငယ်ကိုထိန်းနိုင်တဲ့အထက်ကမာဆယ်တွေကကျသွားတာဖြစ်တဲ့အတွက်ဒါကျင်ငယ်ကိုမထိနိုင်တာပါဗျာတဲ့နောက်တဲ့အယောဂအသိမဟုတ်ပါဘူးတဲ့တချို့ဆိုရင်ကျင်ကြီးကိုမထိနိုင်တဲ့အထိဖြစ်သွားတာအဲ့မှာဘုံဘုံအမှန်သိသွားတယ်တကယ်လဲသဘာဝလည်းကြသူတကယ်လဲဟုတ်တဲ့အခါကျတော့ဩဒါဆိုရင်ငါအမေကြွသားတွေပျော့သွားပြီသဘောပေါက်တဲ့အခါကျတော့ဟောဘုံဘုံအမေလိုပဲ85နှစ်ကျော်လာပြီပုံမှန်ဘာယောဂမှမရှိတော့ပြိဿရေခန္ဓာကိုယ်ရဲ့ကြွသားတွေကြမလာဘူးလားအဖေအိုမေအိုတွေကြာလာပြီယောဂပါပေါင်းလိုက်ပြီဆိုသိကြပြီပေါ့အဲ့တော့မှဘုံဘုံသဘောပေါက်တယ်ဟုတ်ပြီအမေဒါဆိုရန်ကုန်မှာပဲလုပ်ပြီးမယ်မပင်သံဃာတွေပြင်ပြီးအမေလှူပေးမယ်ဘာညာနဲ့စိတ်ချမ်းသာအောင်ပြောပြီးတော့သဘောပေါက်သွားတယ်အေးအမကြီးဒါဆိုရင်ဘလောက်ဒီအမေများလဲအဲ့ဒါအမေကိုအခုဘုံဘုံဒီဘက်မှာကြောင်းအသိကြီးဆောက်တာအမေအတွက်ခန်းဟိုတနေ့ကခေါင်းရင်းဘက်မှာခရင်တွေပါကိုယ့်ကိုယ်စီအမပြောတယ်မလုံနဲ့တဲ့ဒီချင်းလေးမှာပဲခရင်မွာဆင်းလိုက်တာနဲ့တန့်စင်ကန်းလေးကို2 လမ်းလောက်ဆိုရောက်သွားတဲ့နေရာမှာပဲခရင်ထားမယ်ဆိုထားလိုက်တော့ဒီဒါလည်းဟုတ်တာပဲတခါတလေအစင်မပြေပြိဿဒီ 2 လမ်း 3 လမ်းကြားမှာတော့ထွက်ကြတယ်ဆိုတော့ကဲအဲ့ဒါလို့သာထွက်နေထမိန်ကအကျဉ်းကြီးမများဘူးလားများတာပေါ့ဘုန်းကြီးကအဲ့ဒါမှာဘယ်မှာသွားကိုချင်းစာလိုက်လဲဆိုဘုန်းကြီးတို့ငယ်ငယ်ဘုန်းကြီးက9 နှစ် 6 နှစ်သားတွေကမူလာတန်းကျောင်းနေပြီးရင်ဘုန်းကျောင်းသွားတာအဲ့တော့9 နှစ်သားလေးမှာရွာထဲမှာဆုံးခံလဲရတော့အကြီးမေသားဆိုတာရှိတယ်ဒီမေသားဆောင်းနေဆိုရင်တခါတဲ့အိမ်ရှိမှာကျွတ်တော့ကျောင်းသားတွေကိုင်းနေအလားအောင်စောင့်အောင်ဟိုအိမ်ရဲ့ကပန်းလေးမှာသူဟင်းပကံလေးနဲ့ထမင်းပကံလေးတင်းပြီးစောင့်အဲ့တော့ဆုံးခံလာပြီးတော့အေးလာပြီးတော့လောင်းပြီးတော့ပရိသတ်ကြီးသူထားလိုက်တဲ့အချိန်မှာအကြီးမေသားရှုထွက်ကြတာသူမသိဘူးတခါတဲ့ထမင်းမှာသေးကွက်နဲ့ရုပ်ကလည်းငယ်ငယ်တည်းကစွာတဲ့ကိုတော့အကြီးထမင်းကြီးလဲလိုက်ဟိုမှာအကြီးထမင်းမှာရှုတွေထွက်ကြတာနဲ့ရှုကွက်ကြီးနဲ့အေးဟုတ်လားအေးကွယ်အသက်ကကြီးတော့လေကိုဟာကိုတော့မသိပါဘူးဟဲ့ပြောပြီးတော့အိမ်မော်များတက်ပြီးထမင်းလဲမလာအောင်ပြီးမဟုတ်ဘူးဗျထမင်းသေးခွက်ရှေ့ပြန်ပြောင်းပြီးဖုံးဝင်သွားအဲ့ဒါကိုသိလိုက်တော့အမကြီးတို့ငါကိုယ်တိုင်တွေ့ခဲ့တယ်ဘာဖြစ်လို့လဲတောမှနေတဲ့အမေကြီးတွေဆိုတာပြိဿကြီးဒီအညာဖြင်းညမ်းတမေတော်မှ9 တဲ့ပြည့်အောင်မရှိတဲ့အမေကြီးတွေအများကြီးပါအဲ့တော့အမကြီးတို့အမေကလည်းတောသူဆိုတော့နှမျောပြီးတော့ထမိန်ထဲမှာရှူလေး50 ကြတာဘာမှမဖြစ်ပါဘူးဆိုလှည့်ဝဲတဲ့အမေထဲမှာငါအပမခံနိုင်ဘူးနော်လို့အဲ့တော့ဘာမှပြောမလဲတို့ဝမ်းထဲမှာပေါ်လွန်တခါဝင်10 တဲ့တစည်း10 တဲ့တစည်းတာမှားတာထားလိုက်တော့ဟုတ်ဝဲကြတော့မလို့ပြိဿအမေလိုမှန်းပြီးတော့ဟိုကပို့ပြီးအဲ့တော့ဘယ်လောက်ပြောတာလဲမလျှော်ပါနဲ့လို့လျှော်ခြင်းမရရင်အဲ့မှာကျောင်းထဲမှာလည်းပဲပယံလေးတွေလှုပ်သမားလေးတွေရှိတော့ကလေးမလေးတွေကိုခေါ်သမီးတို့ရောဟိုက်မှာဆက်ပြခင်ဒါလေးကလျှော်ဝဲလိုက်အမေတခါပဲဝေးရသေးတယ်ဆိုသူတို့တခါလဲလှူလိုက်လို့နင်လျှော်လဲလျှော်လို့နိုင်မှာမဟုတ်ဘူးအခုတော့ပြိဿထမင်းအထုတ်လိုက်ကိုထားပေးတယ်အဲ့တော့ဘုံပြောနေတာဘုံကိုယ်တိုင်ဒါအမေနဲ့အနီးဆုံးနေတဲ့အခါကျတော့အမေအိုအဖေအိုတွေကပိုလိုတယ်ဆိုတာတကယ်ကိုဘယ်သူမှမမေးဘဲနဲ့သိတဲ့အသိပါခင်ဗျားတို့အမေကြီးတွေကမပြောလို့ပဲနေပါလိမ့်မယ်ဒီထဲမှာအဲ့လိုအမေကြီးတွေရောမပါနိုင်ဘူးလားပါရင်တော့ဂျင်းနဲ့နေမှာပေါ့ဘုန်းကြီးပြောမှသိတဲ့ဟာတွေပတ်ထွားမနှက်ပံငါပေါက်ချလိုက်အောင်ဟုတ်လားအဲ့တော့ထမင်းလေးပါရအောင်လဲအမေကြီးတွေကနေပါကြည့်ကြလောက်ကြအောင်ဟုတ်လားအဲ့တော့အဲ့လိုပဲဒါကြောင့်အဲ့ဒီ
ဒီလိုများအမေတို့အဖေတို့ကိုအမတ်တမဲ့မထားဘဲနဲ့သူဟာလဲလုံနေတဲ့အချိန်ကိုဟာလဲလှူနိုင်တာလေးကိုကိုအတွက်3-4 တောင်းတန်အကောင်းတွေဝယ်တဲ့အချိန်မှာအမေတို့အတွက်အမလီဝမ်းတွင်းသမီးအကောင်းစားဆိုရင်9000ပဲတန်ပါတယ်အောင်မလီ9တဲ့တောင်ဝယ်လို့မရဘူးလားအဲ့လိုမျိုးလေးလဲကိုဥကိုဖျားလေးနဲ့လဲလှူဖို့မလိုဘူးလား